တငယ်ချင်းအနေနဲ့အင်္ဂလိပ်စာကျွမ်းကျင်ခြင်းနဲ့ဆိုရင်တော့အင်္ဂလိပ်စာရဲ့အခြေခံထောက်တိုင်ဖြစ်တဲ့ 8 parts of speech မှာတစ်ခုပါဝင်ဖြစ်တဲ့ prepositions ကိုဘယ်နေရာမှာဘယ်လိုမမှန်ကန်အသုံးပြုရမလဲဆိုတာကိုမဖြစ်မနေသိထားဖို့လိုအပ်ပါလိမ့်မယ်နော်။ဒါကြောင့်ဒီဗီဒီယိုလေးမှာတော့တငယ်ချင်းတို့အားလုံးအတွက် prepositions အကြောင်းကိုမျှဝေပေးမှာဖြစ်ပြီးတော့နောက်ဆုံးမှာဆိုရင်တော့ prepositions နဲ့ပတ်သက်ပြီးတော့တော်တော်များများမသိသေးတဲ့အချက်တစ်ခုကိုပြောပြထားတဲ့အတွက်ဒီဗီဒီယိုလေးကိုအဆုံးထိဆက်ကြည့်ပေးဖို့လိုအပ်ပါလိမ့်မယ်နော်။အားလုံးပဲမင်္ဂလာပါရှင် English Notebook Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့တော်တော်များများနဲ့ယဉ်နီးပြီးသားဖြစ်ပေမဲ့လွယ်မလို့နဲ့ရောနေတဲ့မြန်မာလိုဆို we back လို့အဓိပ္ပာယ်ရတဲ့ prepositions အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ် prepositions ကိုအဓိပ္ပာယ်ဖွင့်ရမယ်ဆိုရင်တော့ noun pronoun noun phrase တွေရဲ့ရှေ့ကနေ direction လမ်းညွှန် time အချိန် place နေရာlocation တည်နေရာစတာတွေကိုဖော်ပြတဲ့စကားလုံးဒါမှမဟုတ်စကားစုတစုပဲဖြစ်ပါတယ်။ဥပမာအနေနဲ့ပြပြရမယ်ဆိုရင်တော့အားလုံးနဲ့ရှင်းပြီးသားဖြစ်တဲ့ to in in on on at within within towards towards တို့ပဲဖြစ်ပါတယ်။ဒီမှာသိထားဖို့လိုအပ်တာတစ်ခုက preposition တစ်ခုကအချိန်ရောနေရာရောလမ်းညွှန်ရောတည်နေရာရောစသဖြင့်မျိုးစုံဖော်ပြနိုင်တာဖြစ်တဲ့အတွက်နေရာတိုင်းမှာအသုံးပြုလို့ရတယ်ဆိုတာမှတ်ထားလို့ရပါတယ်။ဥပမာ in in ဆိုတဲ့ preposition ဟာဒီနေရာ၄ခုစလုံးကိုဖော်ပြလို့ရပါတယ်။နောက်ထပ်ပြောချင်တာတစ်ခုကတော့ prepositions တွေကိုဘာသာပြန်နေတော့မှမဟုတ်ဘဲနဲ့ sentence တွေထဲမှာအသုံးပြုပုံကိုအဓိကထားပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ preposition တစ်ခုမှာအဓိပ္ပာယ်ကတစ်ခုထပ်ပိုပြီးတော့ရှိတဲ့အတွက်ကိုအသုံးပြုတဲ့အချိန်အခါပေါ်မှာမူတည်ပြီးတော့ဘာသာပြန်ရတာဖြစ်လို့ပါပဲ။ပို့ပြီးတော့နားလည်အောင်ပြောရမယ်ဆိုလို့ရှိရင်တော့ to ဆိုတဲ့ preposition ရဲ့အဓိပ္ပာယ်ကစီတို့ကိုအထိတိုင်အောင်ရန်ဖို့စသဖြင့်အများကြီးရှိပါတယ်။ဒါကြောင့်မို့လို့လက်တွေ့အသုံးပြုပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်။အရင်ဆုံးအနေနဲ့ prepositions တွေကို direction လမ်းညွှန်မှုတွေပြုလုပ်တဲ့နေရာမှာဘယ်လိုအသုံးပြုရလဲဆိုတာကိုဥပမာလေးတွေနဲ့ရှင်းပြပေးချင်ပါတယ်။ She drove to the store. သူကစတိုးဆိုင်ကိုကားမောင်းသွားတယ်။ဒီမှာဆိုရင် to ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ store ဆိုတဲ့ဒီနေရာကိုညွှန်ပြပေးရပဲဖြစ်ပါတယ်။နောက်ဥပမာတစ်ခုအနေနဲ့ Don't ring the doorbell. Come right into the house. ဘယ်မတီးနဲ့တော့အိမ်ထဲကိုတစ်ခါတည်းဝင်လာခဲ့လိုက်။ဒီမှာဆိုရင်တော့ into ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ house ဆိုတဲ့အိမ်ထဲကိုညွှန်ပြထားတာပဲဖြစ်ပါတယ်။ Drive onto the grass and park the car there. မြက်ခင်းမော်ကိုကားဖြတ်မောင်းပြီးတော့အိမ်နာမှာပဲပါကင်ထိုးလိုက်ဒီဥပမာမှာဆိုရင်တော့မြက်ခင်းမော်ကိုဖြတ်မောင်းဆိုတာကို onto ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ပြောထားတာတွေ့ရမှာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ prepositions တွေကိုအချိန်အခါတွေကိုဖော်ပြတဲ့အခါမှာဘယ်လိုအသုံးပြုရမလဲဆိုတာကိုဆက်ပြီးတော့ပြပြပေးရှင်းပါတယ် He reads in the morning သူကမနက်ပိုင်းဆိုရင်စာဖတ်တယ်ဒီမှာဆိုရင်မနက်ပိုင်းဆိုတဲ့အချိန်ကို in in ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ် I work on Sundays ငါတနင်္ဂနွေနေ့တွေမှာလည်းအလုပ်လုပ်တယ်ဒီဥပမာမှာဆိုရင်တော့ Sundays တနင်္ဂနွေနေ့ဆိုတဲ့အချိန်ကို on ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ် She will graduate within 2 yearsသူမကနောက်2နှစ်အတွင်းဘွဲရလိမ့်မယ်ဒီဥပမာမှာဆိုရင်တော့ 2 years ဆိုတဲ့အချိန်ကာလကို within ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ဖော်ပြထားပါတယ်ဒီလိုမျိုးအချိန်ကိုပြတဲ့စကားလုံးတွေနဲ့တွဲပြီးတော့ prepositions တွေကိုကြည်ကြည်ပြည့်အသုံးပြုလို့ရပါတယ်နောက်တစ်ခုကတော့ prepositions တွေကိုနေရာတွေကိုဖော်ပြတဲ့နေရာမှာဘယ်လိုအသုံးပြုရမလဲဆိုတာကိုဥပမာလေးတွေနဲ့ဆက်ပြီးတော့ရှင်းပြပေးချင်ပါတယ်He left his phone on the bed. သူကဖုန်းကိုအိပ်ယာပေါ်မှာကျန်ခဲ့တယ်။ဒီဥပမာမှာဆိုရင်တော့အိပ်ယာပေါ်မှာဆိုတဲ့နေရာကို on ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်။
The bird flew over the house. ညကအိမ်မော်ကပြန်သွားတယ်ဒီမှာဆိုရင်တော့အိမ်ပေါ်ဆိုတဲ့နေရာကို over ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ် The grocery store is by the gas station ကုန်စုံဆိုင်ကဓာတ်ဆီဆိုင်ရဲ့ဘေးနားမှာရှိတယ်ဒီ example မှာဆိုရင်တော့ by ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ဆိုင်ရဲ့ဘေးဆိုတဲ့နေရာကိုဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်ကဲနောက်ဆုံးအနေနဲ့ prepositions တွေကို location ဒီနေရာတွေကိုဖော်ပြတဲ့နေရာမှာဘယ်လိုအသုံးပြုရမလဲဆိုတာကိုပြပြပေးချင်ပါတယ် They live in England သူတို့ကအင်္ဂလန်မှာနေကြတယ်ဒီမှာဆိုရင် in ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ England ဆိုတဲ့ဒီနေရာကိုဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ် You will find her at the library သူ့ကိုစာကြည့်ရိုက်မှာရှာတွေ့နိုင်လိမ့်မယ်ဒီဥပမာမှာဆိုရင်တော့ library စာကြည့်တိုက်ဆိုတဲ့နေရာကို at ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ဖော်ပြထားပါတယ် There is a lot of dirt on the window ပတင်းမောက်ပေါ်မှာဖုံတွေအများကြီးပဲတက်နေတယ်ဒီဥပမာမှာဆိုရင်တော့ on ဆိုတဲ့ preposition ကိုအသုံးပြုပြီးတော့ window ပတင်းပေါက်ဆိုတဲ့ဒီနေရာကိုဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်preposition ကိုဒီလိုမျိုးသူတစ်ခုတည်းနဲ့အဓိပ္ပာယ်ပြည့်ပြည့်စုံစုံနဲ့သုံးလို့ရသလို verb နဲ့ adjective တွေရဲ့နောက်မှာလည်းထည့်သွင်းသုံးပြုလို့ရပါတယ်။ဒါတွေကိုတော့ phrasal verb လို့ခေါ်ပါတယ်။ဥပမာပြောရမယ်ဆိုရင်တော့ look ဆိုတဲ့ verb ကကြည့်သည်လို့အဓိပ္ပာယ်ရပြီးတော့ up ဆိုတဲ့ preposition ကအပေါ်မှာဆိုပြီးတော့ပြောလို့ရပါမယ်။ look up ဆိုတဲ့ phrasal verb ကတော့အပေါ်ကိုကြည့်သည်လို့ပြောလို့မရဘဲနဲ့dictionary ထဲမှာကိုမသိတဲ့စကားလုံးတစ်ခုခုကိုရှာဖွေသည်ဆိုပြီးတော့အဓိပ္ပာယ်တက်ရောက်သွားတာပဲဖြစ်ပါတယ်။ဒီလိုမျိုးပဲပုံစံတူတဲ့တခြားစကားလုံးတွေလည်းအများကြီးပဲရှိပါသေးတယ်။ဥပမာ worry about ဒါဆိုလို့ရှိရင်တော့တစ်ခုခုကိုစိုးရိမ်တယ် suffer from ဝေဒနာခံစားရတယ် succeed in တစ်ခုခုမှာအောင်မြင်တယ် smell of တစ်စုံတစ်ခုအနံ့ရတယ် depend on တစ်ခုခုပေါ်မိခိုးတယ် belong to ပိုင်ဆိုင်နေစတဲ့စကားလုံးလေးတွေပဲဖြစ်ပါတယ်ဒီလိုစကားလုံးတွေကိုလေ့လာမယ်ဆိုရင်တော့ verb သက်သက် preposition သက်သက်ကြီးကြက်နေမှတ်နေမယ်အစား phrasal verb အလိုက်တွဲပြီးတော့သူ့ရဲ့အဓိပ္ပာယ်နဲ့တူတူမှတ်တာကသင်ယူမှုအတွက်ပိုပြီးတော့ထိရောက်စေမှာပဲဖြစ်ပါတယ်ဒီလိုမျိုး phrasal verb လေးတွေကိုစိတ်ဝင်စားရဲထပ်ပြီးတော့လေ့လာခြင်းနေရဲဆိုရင်တော့အခုပြထားတဲ့ဗီဒီယိုလေးမှာဝင်ရောက်လေ့လာလို့ရပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့နေ့စဉ်ဘဝမှာအသုံးပြုလို့ရတဲ့ phrasal verb လေးတွေကိုမျှဝေပေးထားတာကိုတွေ့ရမှာဖြစ်ပါတယ်တကယ်ချင်းတို့အနေနဲ့ဒီနေ့ပြောပြသွားတဲ့ prepositions အကြောင်းကိုနားမလည်ရရှိခဲ့မယ်ဆိုရင်လည်း comment box မှာဝင်ရောက်ပြီးတော့ဆွေးနွေးမေးမြန်းလို့ရပါတယ်ကျမတို့ဖွဲ့သားတွေကတနင်္လာနေ့လာပြီးတော့ပြန်လည်ရှင်းပြပေးသွားမှာဖြစ်ပါတယ်။နောက်များမှာလည်းအခုလိုမျိုးအကျိုးရှိတဲ့ဗီဒီယိုလေးတွေတင်သွားပေးအောင်မှာဖြစ်လို့ English Notebook YouTube Channel လေးကို Subscribe လုပ်ထားပြီးစောင့်ကြည့်ဖို့မမေ့ပါနဲ့နော်။အခုဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်။ See you all in the next video. Bye bye everyone.